မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ခိုင်ချန်နယ်ကနေပြန်လည်ကြိုဆိုပါရစေဒီကနေ့မှာတင်ဆက်ပေးမယ့်ဝတ္ထုလေးကတော့စာရေးဆရာတန်းတော်လှဲကူရဲ့ဒူလိုဘီရင်ဓမ္မစီဒီဆိုတဲ့ဝတ္ထုလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေခင်ဗျ Channel လေးကို Like and Subscribe လုပ်ထားပေးပါဦးဖေးနာက Notify Bell လို့လည်းနေပေးထားပါအောင်ခင်ဗျဓမ္မဒရမဓမ္မစီဒီဖြစ်ချင်းသမတ်တော်ပညာရှင်နဲ့သမီးတော်နေတကာတော်ဝိရာဒေဝီတို့ဟာပသိန်ကိုစားရောက်ဆန်နေပြီးမကြမီအချိန်တွင်မှပညာရှင်ကအကျွန်တော်ရှိပြီးဖြစ်တဲ့အတိုင်းမြို့ပြချုံမြောင်းတွေကိုအတုတလေခိုင်ခန့်စွာပြင်ဆင်လို့တရေတကူလူသူဟုသမျှရရတို့ကိုစုဆောင်းပါတော့တယ်။ဟန်တော်ရီမှာကြံရှိနေသေးတဲ့ချန်ရပါအမတ်စစ်သူကြီးတို့နဲ့လည်းအတွင်းကြီးဆက်သွဲကမ်းလန့်နေ။အဲဒီလိုအကြောင်းတွေကိုဟန်တော်ရီကိုသတင်းသူးသူသန်သန်လွှင့်လာတော့ဓမ္မဒရလူထွက်ကအချိန်မရွေးဗီမာကြီးရှိတော်ကိုဝင်ထွက်ခါစားနိုင်တဲ့အခွင့်အရေးရထားတဲ့အတိုင်းဝင်ရောက်ခါစားပြီးတော့အခုလိုလျှောက်တယ်မေတော်အသားတော်ကိုမင်းပြုစိတ်မဲလို့မိန်တော်မူဦးပါတယ်။ပြည်စေပြည်အားဖြစ်တဲ့ဆင်တော်ပြီကွန့်နဲ့သူရဲကောင်းသမိန်ဗျံတို့ကိုသမီးတော်နဲ့သမတ်တော်တို့ကိုအတော်မူတာကစိုးရင်ပေါ်ရဖြစ်တယ်။ဒီလူတွေပုံကန်ချားနာရင်အခက်တွေဝေရဖြစ်နိုင်တယ်။ဒီအရေးကိုတွေးလို့သားတော်စိုးရင်စိတ်မအေးပါ။အဲဒီကဘေးမာကြီးကငါသားစိုးရင်ပေါ်ရအကြောင်းမရှိစစ်တိုက်ဖို့လည်းမလိုဥပဒေမြင်နဲ့စီမံတက်ဖို့သာလိုတယ်။စီမံတက်ရင်တပါးထုထုပ်ပြီးငင်းတယ်လို့မိမိဆွေရကိုရောက်လိမ့်မယ်သားတော်။အဲဒီလိုဖြောင်းပြမိန်တော်ဓမ္မဒရကအိဗဲလေးနှစ်လားတဲ့ဘေးမာကြီးရဲ့စကားကိုဆွဲဆွဲမြင်းမြင်းမှတ်သားထားလိုက်တယ်။ဘေးမာကြီးရှင်စောဖို့ကလည်းတိုင်းပြည်ကိုသုံးသက်လို့အချိန်ဆွဲမနေတော့မနဲ့ညီလာခံတရက်မှမူမတ်အစုံကြီးတို့ကိုဒီလိုမိတ်နေ။ငါးကြီးသမီးတော်ကြီးဝိရာရဒေဝီနဲ့သမတ်တော်ဖညာအင်းတို့ကိုပသိမ်မာနေပြီးတော့မှအင်းဝါရဲ့စစ်ချင်းတွေကိုစောင့်ကြည့်အခဲခတ်ဖို့ဆေးလွတ်ဆန်းနေစေတော်လဲ။သမီးတော်ဘဝသမတ်တော်ဘာဂျေစုတစ္စာကိုစောင့်သည့်ရိုသေတော်မူခြင်းမရှိငါ့ကိုချမ်းသာဖို့ပသိမ်မျိုးကိုအခိုင်လုံပြုပြီးငါးကြီးဂျေတော်ရင်ကျွန်တော်ရင်တို့ကိုတော့မှဘတ်တော်ကိုသွေးဆောင်ခေါ်ယူတော်မူတယ်။ငါမှလည်းပြည်ရင်းမလုံလောက်ကိုစားတော်ဖြစ်ယုံကြည်အားထားမဲ့သူမရှိ။ဒါကြောင့်ဓမ္မဒရရှင်လူထွက်ကိုသမီးတော်ငယ်နေတကသည်နဲ့ထိမ်းမြောက်တော်မူပြီးအင်းရှိအရာနှင်းလို့ပြည်သူရေးစီမံစီမတင်းတော်မယ်လို့မိန်တော်မူတယ်။မူမတ်တို့ကလည်းဘီမာကြီးရဲ့လူတော်ကိုလည်းရောစွာနဲ့ကြည်ချမ်းဝမ်းမြောက်ဟန်နဲ့တင်းလျောချောင်းရှောက်တင်ကြတယ်။ဘီမာကြီးလည်းမူမတ်တွေနဲ့ညီညာတော့ဝမ်းမြောက်တော်မူပြီးမင်္ဂလာနေ့ရဲ့ရွေးချယ်တော်မူလို့မဟာနွယ်ပါမင်းမင်းမင်းသွေးတို့ထိမ်းမြောက်တော်မူတဲ့အစီအစဉ်အတိုင်းသမီးတော်ငယ်နေတကသည်ကိုဓမ္မဒရလူထွက်နဲ့ဆုံဖက်ထိမ်းမြားပြီးတော်မူပါတယ်။သမီးတော်ငယ်ကိုရာဇဒေဝီဆိုတဲ့ဘွဲကိုချီးမြှင့်လို့သမတ်တော်ဓမ္မဒရကိုဓမ္မစီရီဆိုတဲ့ဘွဲကိုချီလို့အရှိအယာထားတော်မူတယ်။ဓမ္မစီရီဆိုတဲ့ဘွဲမိအသေးပေကတော့ဓမ္မပိဋကတ်သုံးပုံတရားနှစ်ကိုသိသောကြောင့်ဇေဒီလူတို့ပူဇော်ရာဖြစ်၏ဓမ္မစီရီလို့ခေါ်ပါတယ်။ဓမ္မဒရရှင်လူတက်ကိုမူကြီးမရာစစ်သူကြီးတို့လေးစားယုံကြည်အားကိုးထိုက်စေဖို့ဘီမာကြီးဟာဥပဒေမြင့်မြတ်သောဆောင်ရွက်မှုနဲ့ဆောင်ရွက်တော်မူကြောင်းတွေ့ရတယ်။ဘီမာကြီးနဲ့ဓမ္မဒရတို့အတွင်ကြီးကြံပြီးတော့မှဘီမာကြီးရဲ့အကြံစီအတိုင်းမူမတ်စစ်သူကြီးတို့ကိုပြစ်ရှာပြီးဖမ်းဆီးချုံနှောင်ခြင်းပြုရာအကယ်တင်မဲ့ကြတဲ့ဆရာတော်တန်ဃာတော်ကြီးများတောင်းပန်ပေးမယ်မရ။နောက်ဆုံးဓမ္မဒရကစေတနာကောင်းထားဟန်နဲ့ဝင်ရောက်တောင်းပန်မှအပန်းစီချုံအောင်ခံရတဲ့အမတ်စစ်သူကြီးတို့လွတ်မြောက်ကြတော့ဓမ္မဒရရဲ့ဂျေစုကိုမမေ့နိုင်အောင်ဖြစ်ကြတယ်။ဓမ္မဒရကလည်းသူတို့ကိုရှင်မော်တော်ဇေဒီဘော်ကိုခေါ်ပြီးတော့မှအမတ်စစ်သူကြီးတို့ဒီမိမိအားမင်းဖြစ်ကိုရောက်အောင်ဆောင်မကြဖို့တစ္ဆာခံစေချောင်းပြုပါတယ်။ဘီမာကြီးရှင်စောဘူးကဓမ္မဒရဓမ္မစီရီမင်းဖြစ်ကိုရောက်ဖို့တစစကြိုးပမ်းဆောင်ရွက်မှုတို့ကိုအကွက်ကြသွားရှိပါတယ်။ဒါအပြင်ဓမ္မစီရီရဲ့ပြန်ဖက်တဦးကလည်းထပ်မံရှိသေးတယ်။အဲ့ဒါကတော့သမတ်တော်ဗညာရင်ဖြစ်ပြီးတော့မှဒါကိုအကွက်ကျစွာနဲ့လှည့်စားဖျားယောင်းပြီးတော့မှတုတ်တင်ရှင်းလင်းမှသာဟန်တာရီထီနန်းကိုဓမ္မစီရီမင်းကလွတ်လွတ်ကျွတ်ကျွတ်တက်ရောက်ဆိုးဆန်နိုင်မှဖြစ်တယ်။ဓမ္မစီရီလက်ဗညာရင်ရဲ့ပုံကန်ချားနာလာမယ့်အရေးကိုကြိုတင်ဆိုရင်လည်းပဲရှိပါသေးတယ်။ရန်စူးရန်ချောင်းတို့ကိုတုတ်တင်ခြင်း။ဟန်တာရီပကိုးမှာဓမ္မဒရရှင်လူထွက်ကိုခဲမတော်နယ်တကတဲ့နဲ့ဒိမ်းများပြီးပြီးအင်းရှိရအနေနဲ့အချောင်းကိုသမတ်တော်ဗညာရင်ကြားပြီးတော့မကြည်မချမ်းဖြစ်လေတဲ့အခါပသိန်32မြို့တွင်မှရှိတဲ့လူသူတို့ကိုတစ္ဆာခံစီပြီးတဲ့နောက်ဟန်တာရီကိုတိုက်ဖြတ်လူယူဖို့ကြီးစွာသောအစီအမံကိုပြုတယ်။အဲ့ဒီသတင်းကိုဟန်တာရီကဘီမာကြီးချားသိလီတော့ဓမ္မစီရီကိုခေါ်ယူတိုင်းမင်ပါတယ်။ပသိန်စားပညာအင်းရဲ့အစီအမံကိုဘယ်လိုလုပ်ကြမလဲလို့မေးတော်မူတော့ဓမ္မစီရီကမေတော်ဖေဟာဟန်တာရီကအခုကအင်အားမေးလာတယ်။ပြည်စွေပြည်အဖြစ်တဲ့ဆင်တော်လေးနဲ့တရေကောင်းလို့လည်းမရှိဘူး။ဒါကြောင့်မေတော်မိန်တော်မူဘူးတဲ့ဥပဒေမြင့်ကိုသုံးမှဖြစ်မယ်လို့ရှောက်တင်ပါတယ်။ဘယ်လိုမျိုးဥပဒေမြင့်ကိုသုံးကြမလဲ။ဒီလိုသားတော်စဉ်းစားမိတယ်။မေတော်ဖေဟာကသူတို့ပုံကန်ချားနာမဲ့အစီအစဉ်ကိုမသိရန်ပြုတ်ပြီးရှေးကတည်းကမျက်နှာချင်တန်ပြုတ်တော်မူပါဘီမာကြီးရှင်စောဘူးလည်းသဘောပေါက်တော့မကြမီပါပဲတမတ်တော်နဲ့သမီးတော်တို့ခြိုက်နေတဲ့တဲ့ဟန်တာရီထွက်တတိဝလံကောင်းနေနဲ့အန်နေရင်ဘေးတော်ချီတို့ကအမာစာနဲ့အတူပသိန်ကိုပို့ပါတယ်အမာစာမှာတော့တမတ်တော်နဲ့သမီးတော်တို့ကျမ်းမာစေလိုပါတယ်မေတော်ကအခါကိုပြစ်ပြီးအနှစ်ကိုယူဖို့စန္ဒအမြဲခိမ့်ပါတယ်လို့ဖော်ပြပါရှိပါတယ်တမတ်တော်ပညာရည်နဲ့သမီးတော်ဝိရာရဒေဝီတို့လည်းအမာစာတိုင်းကူကားပြီးတော့မှပုံကန်ချားနာမှုခြံစီထားသမျှကိုဆိုင်းငံ့ပြီးနေမြဲနေတယ်အဲ့ဒီနောက်ဘီမာကြီးရှင်စောဘူးကဆက်သားနဲ့အမာစာထပ်မံစီပြန်ပါတယ်။အဲ့ဒီအမာစာမှာတော့သမတ်တော်နဲ့သမီးတော်မေတော်နဲ့ကွဲကွာကြတာကကာလအတန်းကြာလိမ့်ပြီးမေတော်ကသမီးတော်ဟာအောင်းမိတ်လွှမ်းဆွခြင်းဖြင့်ကိုယ်လက်မကျမ်းမမှာရှိတယ်။အစောတလင်လာပြီးတော့မှအတူဘွဲတော်တရားမှ
say Chandara Mumetinelu, Pobia Bashide. The middle we are a dewile, Meroe Sago Pashubido, say La Matama da Pite. Chiara Banya ingu, Meroe Ching, Yadwazabu, Dimeneca, Panyanga. Mimi Bumata Gizadegu, Piemaji Jadido Mubijang, Jamie Pivi, a swing Palu Matuajimu. We are a dewigo, a good of Yore. Meroa Narugu, Duisan Coyotene, Matualu, Chinema. Panyanga Ninsure. We are a dewile, Piemaji, a duida in Pito. Swing Bumaluba Bumano. Meroe Mula Alin Sarzama. Akago Bibi, a nigo you may look baremala. Handarigo Mano Malay, Mero Tin Levi, Sessin Yeme, Subiroma, Atta Buzabiano, Panyangale, Malueda Lu, Sessin Nido Mure. Namiama Jami Jamaro, Panyay, and we are at the Wilule, Shema Bubaru, Su Yunyalu, Jija Yede Lunyo, C and Bido, Gadu Lunjan Yeli in a Winyabi, but they not to Handarigo La Javare. Panyay, and we are at the Wilu, Handari Segan Wiao Jaro, Mero Bema Ajulu Tare, Mumadriga, Gonza Josu Bido, Mero Bema Biade, Yazadangu Sata Vare, Yazadan Maro, the Mido. Mero Dimino Mululavi Elemia, we are Kazami, Kazadi Akale, the middle of the Bari Pia Mido, Pashibare. We are a day we lay Yazadan Dainagambi, Chiaro Banyangu, Hanare Segama, the Riburian and the Ibu Matagebi, like Badware. Nano Guyado Biamajiga, the middle of Gupabi, Shajing in Gushaito Mure, the middle of Galen Guyubare, and in Abiamajiga. The middle of Banyandi, the same Bibi, yes, so Kalare. The middle of Gaba Len Logo Labi, and another Jesu Shingu, Sixing and Union Loyi, Pongan Dili Melu Mesuro. We are at the Wille Mimido Bongan Tanabu, a Jan Shigera Pilu, Sissi Nide. Piema Jigale Quentin and the Madon at the Miro, a Mumu Buma Bonibu, Alonso, Chadi Ajang, Piambian Pioso, Bidden out. We are at the Wigo, the Madro Shia, Handari Segangu, Bianguima Buene, a Baroma near Kazabu, a Sound Jadine, Jadizo Tabare. Aidoma, we are at the Wille, Mero Piemaji, Ubedemi, Handari Go Komugo, the Bobade. Piema Jiga, the Madro Banya, Ingule, Seganga Murimu, Mulan and Zibu, the Mazirigo, a Sound Jadizo and Sound Jibu, Taon Bigabare. Panyai, as our Rato Guru, we are the Wiga, so you know Muria at work. Mimi would I tell you the Asasa de Gudapunamu, Merobia Maju, Quint Downey. Merobia Maga, like Quimbido Muro, Panyai, see what any good donji, Tazilea Amadane, better daddy with the Aleja, Pulu City. Panyai, we are the Wia, Amatadai, Pulu Lare, Asapurigu, we are the Wia, Tazilea, Homo, Sisibi Ma, Sata Debi, Asasa Yama, Triburia, Jizuan, and Nibare. Panyai, Hanari Segama, Ajejo Chadalu. Ailo Ninoma, and she made the Mazeriga, Pimaji Meso Bude, Napajo Totalu, Mimi Niago Yausia Mesu de Sagago, three Yamide. Panyango Apuja in Dodin Shelembi, Mimi Goshima, Pepin Tassi Medusulu, Machine and Obu. Mimi Nabia Majido Yue Jingule, Yausi Melu Chansi Biro, Panyango Asara, Botunya, do we are at the Wee, Choyonigo, a showwindu. Sherana Lower Lazare Bigambi, Panyay, Puro Zama, a Sekasilu. We are at the Wee, Tazele and Elemachan, Busebi. Panyai le Chiara Bibure Karai, Sasa Mio Temelu, Sata Miro, a same Mibi Quellomare, Panyai Quellomar Meziriga, Piemajigo Mimi Loja Mune, Panyai Quellonian Shout in Lido, Piemajiga le Sesi Nibi, Ejemin de Mezirigu, Fle at Tinju Zibare, the Meziri Minga Panyangu Minka Minadai, Common Zabe, Taju Bibare, the Meziri le Mimishima, Peso Handan and Yanudmia, Mashido Vilu Majulu, Amura Ujimu Zane Tanyabu, Piemaji Abama, Mabia Kazavare, Ejemin de Meziri ne we are at the we. Pimajishin Zobuga, the Mato Panyai, Gano Kunjinga, Lina Yoga Jang, Saro Makona Shabe, now Soma, Sombaya Jemchijang, Pombong Bibi at the Midoji, we are at the Wigu at the Bigere. Logan Mulan Sanjare, the Jindia Pito, Shella Jashiza Pusimanibu, Piampiaro Mure, along with Lekamons on Ejimi, the Meziri Gurai, Jemmet, the Jubijang at the Bigere. We are at the Wille, Chinares Gago Namatame, Handarigu Lagaraga Mamantide, Chinaro Kangun Jingale, to you that Yahuba Lizalu Tandia Shide. I do the be made on be imagine the Mazeru Bo, Tandia when me be met. Namaro, Jena Pima Muja, same abu lege babu. Piemajile the Miro Jigu, Tilu Piamja, Somaro Mubiroma. She and Naga Gigu and the Yarja Pisibu, a gulu mane. The Miro, Panyai Lequelon Gabi Piede, Cosego Tailu, Abu Yemiroma, Shaming on a tone and die, and she may be Ajapiku, you would as she be. Natalie Tones and I shirido, we are at the Wiga, Kamasa Nibare. Mere Lego Tringa Ji Pinibi. Majado Katamiama, Piemajishins of Wea Season Bimune. Aka Nia Gama, the metal Asian made the Mazarinet, Tama Tamiabi, Asian Bibiaji Miauchin Canabare. Namarong Ega Jinene, a Marago Nia Bide. The Mazariga, we are at the Wigo, Lesser Yabi met, Jinan Machine Mantibare. We are at the Wigale Kukama, Merobi Maji, Mingu, Malon Dalu, Paluma Masubi met, Mingla Bede, Domia Bide, Nautia Mabe, Handari Boguga, Gumuabu, Quimban Gibare. The Goma Sanojin, Shirigon Zidoma, Mimi, Lidon Joshiares, Vinigu Pialubi, Tandia Machin and Miaka Labalu, Mano Banyaneda. Tuisong Bampa Yaba Lu Ilu Sutone. Any jungle doesn't garnet the Mazeri Asian Min Charlie, same account Jesus on it. Made up your margin and we are Kazalu, a jungle, they shout on Mure. Made up here.
တမတ်တော်ပညာရှင်ကိုတမ်းမိခြင်းကဝိရဒေဝီရဲ့ရညိုးဖွဲ့ခြင်းကိုခံဖို့ပြုမားသလိုရှိတော်တယ်ဓမ္မစရိကညင်းညင်းညူပြောတယ်အိုးသားတော်နှလုံးပူစာမဖြစ်ပါနဲ့သမီးတော်ကြီးကိုမဲတော်ဖြောင်းဖြားပေးပါမယ်အဲ့လိုဆိုပြီးတကုံမှာဆန်နေတဲ့သမီးတော်ကြီးဝိရဒေဝီကိုအစောတလင်ပြန်ခေါ်တော်မူလို့အင်ရှင်မင်းရဲ့ဆိုင်တော်မှာအမြဲနေစီတယ်ဝိရဒေဝီလည်းမိမိခန္ဓာကိုယ်ကသာဓမ္မစရိရရင်ရပါမယ်မိမိနှလုံးသားကအချစ်ကိုဘယ်တော့မှမရဘူးလို့စိတ်အားလျှော့ပြီးတော့မှပြုသမျှလူရရှာပါတော့တယ်ဓမ္မစရိယညီမနှစ်ပါးစလုံးကိုလေးစားချစ်ခင်လို့တပည့်ညီဆက်ဆံတော်မူတယ်။တိုင်းရင်းပြည်အားသူတွေကိုလည်းဘီအမကြီးကဓမ္မစရိနဲ့သာလွှဲအပ်လို့ဆုံးဖြတ်စည်းရင်စေတယ်။ပညာရှိမူမတ်တွေနဲ့နှီးနှော်ပြီးလှုပ်ဆောင်သင်ရာတွေကိုပြုစီတယ်။ဒါအပြင်မင်းကြီးတရား၁၀ပါးနဲ့ညီအုပ်ချုပ်မှုကိုလည်းနှီးပေးလမ်းမြဆူဆုံးမှပြီးတယ်။ရှင်စောဘုကတိုင်းရင်းပြည်အားကိုစိတ်ဝင်စားလာဘူးကုသိုလ်ရေးဥဒ္ဒါအေဂျင့်စွာနဲ့ဆောင်ရွက်လို့စိတ်ရှိပါတယ်။ကုသိုလ်ကိစ္စဝဝကိုလည်းအရှင်မင်းဓမ္မစရိနဲ့တိုင်ပင်ပြီးဆောင်ရွက်တော်မူပါတယ်။ဒီနဲ့လွှဲအချင်းခံရတော့ဓမ္မစရိသက်ခရစ်120ပြည့်နှစ်မှာမြန်မာကြီးရှင်စောဘုကသက်တော်65နှစ်တိုင်ခဲ့ပြီအသက်အရွယ်အပြင်ကြီးရင်ဦးမင်းလာတဲ့အတိုင်းယရနာ3ပါးကိုပုံမှုစီးကပ်လာတဲ့ဟန်သာရီပြည်ဝမ်းမှာရှိတဲ့ဇေယျတစောင်းကျောင်းကူဇီဒီဖရာဆရာတွေကိုပြင်ဆင်တော်မူပြီးအသက်ပြုလုပ်ခြင်းတွေလှူဒန်းခြင်းတွေပြုလုပ်ပါတယ်ခေပြန်မြန်မာမင်းနဲ့အခြားသောတိုင်းနိုင်ငံအသီးသီးတို့ကလည်းမြန်မာကြီးအသက်အရွယ်ကြီးရင်ခြင်းနဲ့ယရနာ3ပါးကြီးညိုပုံစေတနာတရာထက်သန်ပုံတွေကိုကြားသိရလေတယ်အဲ့ဒီအတွက်ယူသိလေးစားခြင်းရှိကြပြီးတော့မှဒေါ်လာပနာလက်ဆောင်ယရနာရွှေဘန်းငွေဘန်းတွေဆက်ကြပါတယ်သမတ်တော်ဓမ္မစရီကိုမပြတ်ခါစားစေပြီးတော့ရာဇဓမ္မနဲ့ဆိုင်တဲ့မင်းကျင့်တရားတွေရဲ့မုံမြတ်ပုံနိဗ္ဗာန်တရားပွင့်ပုံတွေကိုပြောဆိုဆုံးမတော်မူပြီးထီးနှံကိုလွှဲရတော်မူပါတယ်ဓမ္မစရီမင်းကိုထီးနှံလွှဲရတဲ့အခါအချို့သောမူမတ်တွေကမနှစ်သက်အချို့ကမင်းဆွေမင်းမျိုးမဟုတ်ဘဲနဲ့မင်းအဖြစ်တင်တဲ့အတွက်မယုံမသိမချီမငံပြုကြတယ်မတိမဲမြင်ပြုကြသူတွေလည်းရှိတယ်ဟန်သာရီထီးနှံဆက်ကဗညာဦးမင်းကယခုရှင်စောဘုမြန်မာကြီးအထိရာဇဒရိရဲ့မင်းသွေးတွေသာဆက်လက်ဆုဆံခဲ့တာဖြစ်ပါတယ်ဓမ္မစရီဟာတာမန်အညာဒရဖြစ်ပြီးမြန်မာကြီးသူကောင်းပြုတဲ့အတွက်ဆိုင်ကောလို့ခြုံပေါ်ရောက်သူလို့မလီမစားပြောကြတာကိုဘီမာကြီးသိတော်မူတယ်။အဲ့ဒီပြဿနာကိုပြင်းရှင်းမှုဘီမာကြီးရှင်စောဘုကတရားမှာစိုက်ထူထားတဲ့တက်သားတိုင်းတစ်ပိုင်းကိုယူစီလို့ဘုရားဆင်းရဲတော်အဖြစ်ထုလုပ်စီပြီးမူမတ်တွေကိုပြတယ်။ဒီအရာကဘာလဲလို့မေးတော့ဘုရားဆင်းရဲတော်တစုပါဘုရားလို့အမတ်တို့ကတညီတဲ့ပြည်။အေးဟုတ်တယ်။အခုမူကြီးမက်ရအများတို့ရှုခိုးဦးချကြတဲ့ဆင်းရဲတော်ကမနေ့ကပဲသင်တဲ့လူအများတို့ချင်းနဲ့နင်းကြောသွားကြကုန်တော့တရားတစ်ခုကတရားပဲဖြစ်တယ်။အဲ့ဒီတရားကအခုတော့ဆင်းရဲတော်ဖြစ်နေရှိတော့သင်တို့ရှုခိုးဦးခိုက်မပြုပါဘူးလား။နိုင်ရင်မြင်ကတိတ်ဆိတ်ညင်သက်နေတယ်။ဘီမာကြီးဆိုလင်းစကားနဲ့ကူဤတရားတသားနဲ့ထုလုပ်တဲ့ဆင်းရဲတော်ဥပမာကဘာကိုရည်ညွှန်းချောင်းသိကြတယ်။ဆင်းရဲတဲ့အညာထွတ်သာမန်လူတူရဟန်းရှင်ထွတ်လူတူဖြစ်လင်ကစားယခုသင်တို့ရဲ့မင်းအေဂရစ်ဖြစ်လေတော့လေးမြတ်ကိုစားတေဖို့ညွှတ်ထားကြရမှာဖြစ်ကြောင်းထုံးတောင်းဥပမာနဲ့ဆိုဆုံးမတော်မူတယ်။တပည့်စီလည်းမင်းအေဂရစ်ရဲ့ဘေးဒိတ်ကိုခံယူပြီးတဲ့နောက်ယာဇာဓမ္မမင်းကျင်တရားနဲ့အညီအုပ်ချုပ်တော်မူပါတယ်။ဘီမာကြီးရှင်စောဘုကဒီနန်းကိုတမတ်တော်ကိုလွှဲတော်မူပြီးတာနဲ့ခုနှစ်ပတ်လုံးအလှူဒါနကြီးစွာနဲ့ပြုလုပ်တော်မူပါတယ်။အဲ့ဒီနောက်ရဲမက်ဘုပ္ပာအနေငယ်နဲ့တကုံကိုထွက်တော်မူတော့ပြည်သူပြည်သားအားလုံးအုံအုံချွတ်ချွတ်ပူဆွေးကြတယ်။တချို့ကလည်းဗေမာကြီးနဲ့အတူတကုံမျိုးတော်ကိုလိုက်ပါလို့ကြောင်းရှောက်ထားကြလေတော့အပါခေါ်ဆောင်ခဲ့ပြီးတကုံဆန်တော်ချင်းစီဒီရဲ့အနောက်တောင်တောင်အရက်မှာမြို့တင်နေတဲ့တီလို့ဆန်နေတော်မူတယ်။နေ့စဉ်မပြတ်လဲတကုံဆန်တော်ချင်းစီဒီကိုကုသိုလ်တော်ဘုံမပြတ်ပြုပါတယ်။နန်းစောဗေမာကြီးရှင်စောဘုကတကုံရှင်မျိုးတော်မှာဆန်နေတော်မူပြီးတဲ့နောက်ဆန်တော်ချင်းစီဒီမြက်ကိုအမြဲကြွရောက်စီးကပ်ပြီးဇီရိုအောက်ပန်းတင်ကလပ်ချီကိုမြေအုပ်အင်္ဂရီတွေနဲ့အကိုလေးချင်းနဲ့မြရွှေပြားတွေခတ်ပြီးတော့ထီတော်ဆက်သွားဘူးတိုင်အောင်ကက်လူတော်မူပြီးစီရီပက်လည်းမှလည်းကြောက်ထီတွေစိုက်ထူလို့မုတ်လေးမျက်နာမှလူတန်းတယ်ကြောက်စင်းတို့အုပ်စင်းတို့ခြေစင်းတို့တွေကိုလည်းသုံးလို့လူတန်းတော်မူပြီးစီရီပဝန်းကျင်မှာအုံထန်တရက်ပိနေနရွယ်မာလကာစတဲ့အပင်တွေကိုဥယျာဉ်တက်ကျွမ်းကျင်သူတွေနဲ့စီမံဆက်ပြုတ်လူတန်းချင်းစတဲ့ကောင်းမှုတော်တွေကိုပြုတော်မူတယ်ဘီရင်ကြီးရဲ့ဝဒကမြေတို့ကလည်းအရှိဘက်မှာအကြက်နဲ့ဘုရားအထိတောင်ဘက်မှာဓလုတ်ဘုရားအထိအနောက်ဘက်မှာပြောင်းပြာဘုရားအထိမြောက်ဘက်မှာငမိုးကြီးဘုရားအထိတိုင်းတာလို့အကျယ်ဝန်းများစွာလူတန်းတော်မူခဲ့တယ်မြမကြီးနီးတူပဲဓမ္မစရီလဲဟန်သာရီပကိုးမှာစီရစ်ထက်သာသနာ့ပြည့်ပြည့်မှုတွေကိုလေးပြီးဆောင်ရွက်တော်မူတော့အေဂျန်သာယာဝါပြောပါတယ်ဓမ္မစရီမင်းကမိမိနန်းစန္ဒာနဲ့ထောင်ချအကျဉ်းသားအားလုံးကိုအပြစ်ကခင်းလွတ်ပေးခဲ့ခြင်းဖျားเจ้าခံဇီရတ်တွေကိုပြုပြင်ခြင်းဆင်းရဲနှံပါတွေကိုကူညီဆောင်ရှောက်ခြင်းစာရာတွေကိုမပြတ်ဆောင်ရွက်လို့ပြည်သူပြည်သားတွေရဲ့ချစ်ခင်လေးစားမှုရပါတယ်ဓမ္မစရီမင်းမှာမူလကလေးကပိဋကကျမ်းတက်ဖြစ်တော့မြတ်ဗုဒ္ဓရဲ့သာသနာတော်နဲ့လွဲမှာစန့်ကျင်နေတဲ့အရာမှန်သမျှတို့ကိုကျန်ကတဲ့ဆရာတော်တန်ဃာတော်များအားပြည့်ပြည့်ညီနိုင်စည်းဝေးစီလို့ပြုပြင်ဆောင်ရွက်ဖွယ်ရာရှိတာတွေကိုပြုပြင်ဆောင်ရွက်တော်မူခဲ့တယ်။ဓမ္မစရီမင်းရဲ့သာသနာရေးဆောင်ရွက်ချက်တွေနဲ့၁ကလျာဏသိန်းတော်ကြီးသမုတ်တော်မူခြင်း၂ဟန်သာရီဗုဒ္ဓဂယာတိဆောက်ခြင်း၃ဓမ္မစရီခေါလောင်းကြီးသုံးလုံးလူတန်းချင်းဆိုတဲ့အကြောင်းသုံးပါးကထင်ရှားခဲ့ပါတယ်။ဗုဒ္ဓဘာသာဝင်တို့အတွက်မမေ့နိုင်လောက်တဲ့ဆောင်ရွက်မှုတွေဖြစ်ပြီးသာသနာတော်တည့်မဲ့ခိုင်မြဲစေဖို့ဓမ္မစရီမင်းဟာဘလိုမျိုးကြိုးစားဆောင်ရွက်ခဲ့ကြောင်းတမိုင်းဆာမျက်နှာတွေကဖော်ပြကြတယ်။ဓမ္မစရီမင်းဟာသာသနာတော်နဲ့2015ခုနှစ်မြန်မာတက္ကသိုလ်833အင်္ဂလိပ်ခရစ်နှစ်1492ခုနှစ်မှာရာမညာတိုင်းအလုံးမော်တိုင်းသုံးရက်မှာမင်းဖြစ်ကိုရောက်တော်မူခဲ့ပါတယ်ဓမ္မစီရီမင်းနဲ့ကလျာဏီသိဓမ္မစီရီမင်းဟန်သာရီပကိုးမှာနန်းဆပြီးတော့မှနန်းသက်၃နှစ်မြောက်တဲ့အခါမှာ
မြန်မာတက္ကသိုလ်820ခုနှစ်ကစပြီးတော့မှသာသနာတော်စီပင်တန့်ရှင်းရေးအတွက်ကလျာဏီဒိန်တော်ကြီးဖြစ်မြောက်မှုအကျိုးပန်းအားထုတ်ခဲ့တယ်။ဓမ္မစရီမေယာပိရိကတ်၃ပုံ၊ဗေဒင်၄ပုံ၊တက်ကျန်ဖျာကရုံးကျန်၊ဆန်းလင်ကာ၊တရာဏိကန်တုစင်ကြံမြင့်ကြံအစရှိတဲ့အလုံးစုံသောတုဒ္ဒမာလီလာကျွမ်းကျင်တော်မူပြီးတော့မှပညာတတ်၊တပြတတ်တွေပြင်လောကီဝိဇ္ဇာမယပညာ၊ခံပီရပညာတွေအပြင်လူမျိုးဘာသာသီးသီးကိုတက်ကျွမ်းသူဖြစ်ပါတယ်။ဓမ္မစရီမင်းကကုသီမာတိုင်းပသိဩဂလာပါတိုင်းဟန်တာပရီနဲ့မௌတမတိုင်းဆိုတဲ့မွန်တိုင်းသုံးရက်ကိုတရားနဲ့အညီအုပ်စိုးမင်းပြုပါတယ်။ဒါကြောင့်ဓမ္မစရီမင်းကိုရာမာဓိပတိမင်းဆိုပြီးခေါ်ဆိုကြတယ်။ရာမာမွန်တိုင်းရာမညအားလုံးကိုဓိပတိဆိုရသောကြောင့်ရာမာဓိပတိမင်းလို့ခေါ်ကြတာဖြစ်ပါတယ်။ဒီရာမာဓိပတိဓမ္မစရီမင်းကသာသနာတော်မှာလွန်စွာမှကြီးညွတ်ရင်းရှိတာဖြစ်တော့တနည်းမှဒီလိုတွေးဆကြံစည်အောက်မိတော်မူပါတယ်။ဖရာသခင်ရဲ့သာသနာတော်ဟာပဇင်းကံခြင်းနဲ့ဆက်တယ်ပဇင်းကံခြင်းကလည်းသင်ရဲ့ပြည့်စုံခြင်း၊ပရိသတ်ရဲ့ပြည့်စုံခြင်း၊ဝတ္ထုရဲ့ပြည့်စုံခြင်း၊ညက်ရဲ့ပြည့်စုံခြင်း၊ကမ္မဝါစာရဲ့ပြည့်စုံခြင်းတည်းဆိုတဲ့ပြည့်စုံခြင်း၅ပါးရှိမှကံမြောက်ပါတယ်။အဲဒီ၅ပါးမှာအပြစ်ကင်းတဲ့ပဇင်းလောင်း၊ထံကရန်ပြည့်စုံစွာရွတ်နိုင်တဲ့ဆရာတွေရဲ့ကောင်းသောကြောင့်ဝတ္ထုညက်ကမ္မဝါစာတို့ဟာပြည့်စုံလွယ်တယ်။သင်ပရိသတ်၂ပါးတို့ရဲ့ပြည့်စုံခြင်းကိုသိဖို့ကတော့ခဲရင်လာတယ်။အဲဒီလိုအောက်မေ့မိတယ်။အဲဒီနောက်မှာဓမ္မစီရီမင်းကဝီနီပါဠိတော်၅ချမ်း၊အထာကရ၅ချမ်းဝဇိရဗုဒ္ဓတိကာသရထဒီပနီအမိရှိတဲ့တိကာဝိမတိဝိနောဓဏီအမိရှိတဲ့တိကာကင်ခာဝိတရဏီအမိရှိတဲ့ပါတိမောထကထာအဲ့ဒီအထကထာရဲ့အဖွင့်ဖြစ်တဲ့သရထမေဇူတာတိကာဝိနိယဝိနေဆေယနဲ့အဲ့ဒီတိကာရဲ့ဝိနီသင်္ချူဒီမာလင်္ကာရချမ်းနဲ့ဒီမာလင်္ကာရသင်္ချူစတဲ့အဆောင်ဆောင်သောချမ်းတွေကိုသရအားဖြင့်၎င်းအနတ်အားဖြင့်၎င်းအဖန်တလဲလဲကြီးကြီးဆင်ကျင်ပြီးတော့မှပါဠိကိုအထကထာနဲ့အထကထာကိုတိကာနဲ့ကျမ်းတစ်စောင်ကိုနောက်ကျမ်းတစ်စောင်နဲ့ရှေးစကားကိုနောက်စကားနဲ့နှီးနှောနှိုင်းယှဉ်ပြီးတော့မြတ်စွာဘုရားအလိုတော်နဲ့လျှောက်ပတ်စွာအထာဂရတီကာနဲ့ကျမ်းပြုဆရာတို့ရဲ့အယူနယ်နဲ့အညီတရင်ဆုံးပြတ်မိတို့ရှိမိနီဆိုပြီးနက်နက်နဲနဲဆင်ခြင်တော်မူတယ်။အဲဒါလိုဆင်ခြင်ကြည့်တော့ကျမ်းငန်တက်ကျူးတဲ့ဆရာတော်များကိုပြင့်ပြီးဆွေးနွေးတိုင်းပင်လျှောက်ထားတဲ့အခါဆရာတော်များကလည်းဓမ္မစရီမင်းကြီးထင်မြင်တဲ့အတိုင်းခဲရင်ကြောင့်ဖြင့်ဆုံးပြတ်စကားမိန့်ကြားတော်မူတယ်။ဓမ္မစရီမင်းကတိမ်ကောင်းတိမ်မံရဤအတွက်အဘေသူပြုရသောကောင်းအပ်နည်းလို့စင်စာကျမ်းစီတော်မူတော့ကျမ်းစာတော်မှာဒီလိုတွေ့ရတယ်။ဘုရားရှင်ပြိဋိဘံဆံဝင်တော်မူပြီးတဲ့နောက်236နှစ်ကိုရောက်တဲ့အခါအရှင်မမောဂလိပုတ္တဒိဋ္ဌယဟန္တာမထေရမြတ်ကအရှင်မဟာမိန္ဒယဟန္တာအရှင်မြတ်ကိုဆေးလွတ်ပြီးတော့မှတိယိုကျွန်းမှာသာသနာတည်ထွန်းစေတယ်။အဲဒီအခါဒေဝနံပိယဒိဋ္ဌမင်းကြီးကမဟာဝိဟာရเจ้าကြီးကိုဆောက်လုပ်ပြီးတော့မှလှူဒါန်းပါတယ်။အဲဒီအခါကစပြီးသာသနာ2018နှစ်ကြာအောင်ထန့်ရှင်းဆင်ကျင်းပါတယ်။မဟာဝိဟာရခန်းကြီးတစ်ခုသာတိယိုမှာနေလာသွင်းထင်ရှားတယ်အဲ့နော်အာဘိယဂီရိဝါဒီခိုင်းဇေတဝနတိခိုင်းဆိုပြီးတော့မှနှစ်ခိုင်းခွဲပြန်နေအဲ့နော်တက္ကရ1908ခုနှစ်ကိုရောက်တဲ့အခါသီရိသင်္ကဘောဓိပရိကမဘာဟုမင်းကခိုင်းခွဲနှစ်ခိုင်းကိုတုတ်သင်ပေရှားလို့မဟာဝိဟာရဝါဒီခိုင်းကိုသာထားပြီးသာသနာတော်ကိုတန်ရှင်းအောင်ထားတော်မူတယ်အဲ့နော်ဒီမင်း20တန်းအောင်ပဲသာသနာတော်တန်ရှင်းပါလေဒါကြောင့်ယခုကတီယိုကျွန်းမှာသာသနာတော်ကတန်ရှင်းအစဉ်ကျေဆုံးဖြစ်နေတယ်ဒါကြောင့်ပရိယတိခိုင်းနဲ့ပြည်စုံလုံလောက်တဲ့ယဟန်တို့ကိုတောင်းပန်ပြီးတေယိုကျုံးကိုပို့လို့တိခါအစ်တင်စီအံ့အဲ့ဒီတေယိုပြန်ယဟန်တို့ကဆင်းသက်ပြန်ပွားသဖြင့်ငါတို့ယာမညာတိုင်းသာသနာဟာတန်ရှင်းတည်တံ့အတွက်ရှိပြီးတော့မှသာသနာ9000တန်အောင်တည်တံ့စီမယ်လို့ကြံပါတယ်အရှင်မောကလန်အရှင်မဟာသီဝလိစတဲ့မထေ22ပါးကိုပင့်ဆောင်ပြီးမိမိကြံစီထားသမျှလူလားရည်ရွယ်မှုတို့ကိုလျှောက်ထားတယ်အရှင်မြတ်တို့တေယိုကျုံးကိုကြွတော်မူရခြင်းကလည်းဆွေတော်ကိုဘုမြင်ရခြင်းစတဲ့ကုသိုလ်ကောင်းမှုတို့လည်းများစွာတိုးပါလာတတ်ဒါကြောင့်တီဟိုကျုံးကိုသာသနာတန်ရှင်ရေးအတွက်ကြွတော်မူပါမယ့်အကြောင်းလျှောက်ထားပါတယ်။မထေမြတ်တို့ကလည်းသာသနာရေးသာသနာကိစ္စမှန်သောကြောင့်ငင်းဆန်ခြင်းမပြုဘဲနဲ့ဝန်ခံတော်မူကြတယ်။အဲဒီခါကတီဟိုကျုံးမှာဘုဝဏိကပါဟုမင်းအုပ်ဆိုးနေခြင်းဖြစ်ပြီးတော့မှမွန်တို့ရဲ့ဟန်သာရိနိုင်ငံတော်နဲ့ခစ်ပြန်ဖြစ်နေပါတယ်။မာထေမြတ်တို့ထံကဝန်ခံချက်ရတဲ့အခါဝမ်းမြောက်သောဓမ္မစရီမင်းကြီးကသရစေနာထက်သန်စွာနဲ့နံပါတ်1တီဟိုကျုံးရှိသီရိဆွေတော်အစဇေရီတော်ဗောဓိပင်တော်မြတ်တို့ကိုပူဇော်ပွေရများနံပါတ်2တီယိုကျွန်းရှိသံဃာတော်မြတ်တို့အားလူဝဲပစ္စည်းများနံပါတ်3တီယိုမင်းဘူဝဏိကဘာဟုအားသတ္တပယသင်တော်ကောင်းမြတ်တဲ့ဝတ္ထုအစုစုစားရတွေကိုမမတ်တို့ကိုစီမံပြုလုပ်စီပြီးတော့မှတီယိုသံဃာတော်များအတွက်လျှောက်ရှားစွာတီယိုအေဂရမင်းအတွက်သံဃာတော်တို့ကိုပေးဆက်ဖို့ရည်သားစီပါတယ်ဒါအပြင်တီယိုကိုကြွချမဲ့သံဃာတော်တို့ကိုသင်ခန်းစားတဲ့လူဝဲဝတ္ထုစားနေကစားရတွေကိုပြည့်စုံစေဖို့အလှူဒါန်းမှုပြုတယ်အဲ့လိုသရပညာစေနာရှိတဲ့အတိုင်းစီစဉ်ပြီးတော့တီယိုကိုတန်ဃာတော်များချမ်းသာစွာရောက်စီဖို့ရာမမီတဲ့တန်တမန်စိတ်တရမီတဲ့တန်တမန်နှစ်ယောက်ကိုတင်မောတစည်းစီအကြီးကဲခန့်အပ်ပြီးတော့မှလူဝေဝတ္ထုဘေးစာတမောလာဆရာတွေကိုအနှင်းမှာချလို့တီယိုကျွတ်တန်ဃာတော်များတင်မောစီကိုဆင်းကြွတော်မူပါတယ်။
မာယာဇွင်တော်ကြီးမှာတီယိုကိုဆေလို့ရမှာသူရဲ့ကောင်တမင်ဘယန်းကိုပါထဲအပ်ပေးလိုက်တော်မူကြောင်းဖော်ပြပါရှိပြီးတော့တမင်ဘယန်းနဲ့တီယိုမင်းတို့အခြေတင်စကားရက်ဒီကအလုံးကမလေးစားတတ်ကြောင်းဖော်ပြထားပါတယ်ဓမ္မစရီမင်းရဲ့တီယိုကျွန်းခရီးစဉ်ဟန်သာရီသင်္ဘောစိတ်မှာနယကအဖြစ်မောက်ကလမတီအမှုပြုတဲ့ဆရာတော်ဆက်တပါးနဲ့တပင်းနောက်ပါရန်ဆက်တပါးစုစုပေါင်း22ပါးတို့ကိုရာမတန်တမန်စီးနေတဲ့သင်္ဘောကြီးကိုတင်စီလျက်ခေါ်စာတက္ကရ839ခုနှစ်တပူရဲလဆုပ်17ရက်တနင်္ဂနွေနေ့မှာယောဂမြေဝါကထွက်ပြီးသမုဒ္ဒရာကိုရွက်လွင်ခဲ့တယ်။ထို့အတူနာယကမဟာသီဝလီမတိအမှုပြုတဲ့ဇယမတိဆတ္တပါးနဲ့တပည့်နောက်ပါယဟန်ဆတ္တပါးပေါင်း22ပါးတို့ကိုစိတ်ဓာတ်တန်တမန်စီးတဲ့သင်္ဘောကြီးကိုတက်စီပြီးတပူရဲလဆုပ်12ရက်တနင်္လာနေ့မှာယောဂမြေဝါကသမုဒ္ဒရာကိုရွက်လွင်ခဲ့ပါတယ်။သင်္ဘောတစ်စီးနဲ့တစ်စီးကတရက်သာချားတယ်။ထို့တော်လည်းစိတ်ဓာတ်သင်္ဘောကြီးကဆလင်မာလိမှုကျွမ်းကျင်မှုကြောင့်839ခုနှစ်တပေါင်းလဆုပ်10ရက်နှစ်ဒီယိုဂျွန်ကိုလံဘူစိတ်ခန်းကိုရှေးဦးစွာဆိုက်ကတ်ခဲ့တယ်။ရာမတန်တမန်စီးတဲ့သင်္ဘောဟာသမုဒ္ဒရာမှာလေမြင့်မုန်တိုင်းနဲ့ရင်ဆိုင်ရတာကြောင့်တကူးလာစုပ်9ရက်နေ့ကဝန်လိရွာကိုရောက်ရှိပါတယ်။ရောက်ပြန်ပြီမဲ့တပုံဘေးရန်အထွက်ပုံရှောင်နေရတာကြောင့်ဝါဇူလာမှာဇေယဝဒနာမြို့ကိုရောက်ပြီး9လကြာတဲ့အခါမှာကိုလံဘူစိတ်ခန်းကိုရောက်ပါတယ်။ဒီယိုပြင်ဘဝနေကပါဟုမင်းကရာမညတိုင်ဟန်သာဝရီကသင်္ဘောနှစီတို့ဆိုက်ကတ်လာတဲ့အခါအဲ့တဲ့တို့ဝုံးမပြတ်ရလျောင်းခရီးဦးချူဆိုခြင်းပရိသန္တရာအစီအစဉ်စကားရှောက်ကြားပြောဆိုခြင်းစာရာတွေလှုပ်တော်မူတယ်။တန်တမန်တွေကလည်းတမဲစီရီမင်းမှားတော်မူတဲ့အတိုင်းသီယိုမင်းကိုသုံးလွာနဲ့လက်ဆောင်ပစ္စည်းတွေကိုဆက်သားပါလေ။တမဲစီရီမင်းဆက်သားတဲ့သုံးလွာကအောက်ပါအတိုင်းဖြစ်ပါတယ်။ဘူဝဏီကပါဟုမင်းကြီးယူသေးလေးစားစွာရှောက်ကြားဆက်သားပါလေ။တိရိဆွေတော်စတဲ့ဇေဒီဘောဓိဘုရားရှင်တို့ကပူဇော်ရန်ပို့အပ်သောပူဇော်ပွဲတို့ကိုပူဇော်ပေးပါရန်။ဟန်သာရီနိုင်ငံတော်မှသီဟိုကျွန်းကိုရောက်ရှိသောတန်ဃာတို့နဲ့ဒါယကာတို့အားဆွေတော်စသည်တို့ကိုဖူးမြော်ခွင့်ပြုပါရန်နှင့်ရာမညတိုင်းမြန်မာနိုင်ငံသားတန်ဃာတော်တို့အားဒီယိုကျွန်းရှိစင်ကြယ်ကောင်းမြတ်တော်မဟာဝိရာရဝတိကိုင်းတန်ဃာတို့ဖြင့်ဘုရားရှင်ရည်သုံးသက်တော်မူသောကလျာဏီမြင့်ဥဒရကုတ်ခိပရည်သိမ်းမှာပဇင်းအစ်ခံပေးမှုကိုချီးမြှောက်ပါရန်လျှောက်ကြားဆက်သပါသည်ဥဒရကုတ်ခိပရည်သိမ်းမှာပဇင်းအစ်ခံပေးမှုကိုချီးမြှောက်ပေးပါရန်လျှောက်ကြားဆက်သပါသည်ဘဂုဟန္တာဝရီဘုရင်ရာဇာဓိပတိဘွဲ့ခံဓမ္မစရီမင်းရာမညတိုင်းဒီလိုမင်းကြီးကလည်းသုံးလွာစာဖတ်ကြားပြီးသိရှိပြီးတဲ့အခါမှာအလုံးကုန်မှဝမ်းမြောက်လို့တန်ဃာတော်များနဲ့တန်တမန်တို့ကိုနေရာထိုင်ခင်းစာနေခါအဖျားဖျားတို့ကိုလှူဒန်းတော်မူတယ်။ဒီလိုမင်းလည်းကလျာဏီမြတ်ထဲမှာလေပောင်ဖွဲ့စီပြီးလို့ဖောင်ထက်မှာပြတ်သက်ပဆိုးပိမ့်မယ်။မျက်နှာချက်တကွန်စာရာတွေနဲ့တင့်တဲပွဲရအဖျားဖျားအောင်တစားဆင်းစီပါလေ။ဒီလိုပြင်လျှောက်ထားတောင်းပန်ချက်အရဥပသမရကံဆောင်မှုဒီလိုကျွန်းရှိဝိဒါကမမဟာဒီကမဟာဝိဟာရဂါဒီအနယ်အဆက်ကစင်ကြယ်သက်ရှင်အပြစ်ကင်းတဲ့တန်ဃာတော်24ပါးဒီယိုကိုင်းတန်ဃာတော်တို့ကိုရွေးချယ်တော်မူခဲ့တယ်။ဓမ္မစရီမင်းလျှောက်ထားချက်အရဒီယိုဆရာတော်တို့ဟာဒီယိုကျွန်းအလေးဝါဒအတိုင်းမြမပီရာမညတိုင်းကကြွလာကြတဲ့တပည့်ဆရာတန်ဃာ22ပါးတို့ကိုတိတ်ခါချလူထွက်စည်းကုန်တယ်။ဒီယိုဝနယတနမဟာထီကတော့အဲ့ဒီလူထွက်ရဟန်းလောင်းတို့ကိုသင်္ကန်းပေးခြင်းထံကရိုင်းပိသစွာသရဏဂုံပေးခြင်းတို့နဲ့တာမဏေပြုပေးတော်မူပါတယ်။ဒီလိုတိတ်ခါအသက်တင်ပြီးရဟန်းသစ်ဖြစ်ကုန်ကြတဲ့အခါဒီယိုဘုရင်ကအဲ့ဒီရဟန်းသစ်တို့ကိုထူးထူးသောရဟန်းပရိခယာလူပဲဝတ္ထုတို့ကိုလူရန်ပြီးလို့ဒီအာမိသဒါနဆိုတာတသက်လျာမြတာဖြစ်တယ်။သူရတွေပျက်စီးပွေရာအကြောင်းပေါ်ကပျက်စီးရပါလိမ့်မယ်။မပျက်စီးနိုင်သောအမိပြည့်ညက်တစ်စိမ့်မြက်ကိုလူထမ်းပြရစေလို့လျှောက်ချပြီးအသီးသီးသောတန်ခါ22ပါးကိုဘွဲမိများပေးအပ်ကတ်လူပါလေ။တမင်ဘယန်းနဲ့တီယိုမင်းတို့စကားချီတယ်။မြမရာဆိုရင်မွန်ရာဆိုရင်အသီးသီးတို့မှာတမင်ဘယန်းကိုတီယိုကိုတန်ဖြစ်စေလို့ကြောင့်ရည်သားမှတ်တမ်းပြုကြပြီမဲ့ခုနှစ်ဒီကြဖော်ပြထားခြင်းမတွေ့ရတဲ့အပြင်တန်ခါတော့22ပါးနဲ့အတူတကသွားခြင်းဟုတ်မဟုတ်မသေးကြပါဘူး။သောသောတမိုင်းမှတ်တမ်းအထောက်အထားတွေအရဓမ္မစီရီမင်းကတမင်ပြန်ကိုတီဟိုကိုဆေးလွတ်ကြောင်းမြန်မာစာပေညွန့်ပေါင်းချမ်းမှာအခိုင်အမာဆိုထားပါတယ်။ဒါကြောင့်ဓမ္မစီရီရဲ့အကြောင်းကိုရေးရမှာဒီအခန်းကဏ္ဍကိုခြံလှန်ထားလို့မဖြစ်တဲ့အတွက်ဖော်ပြပေးလိုက်ပါတယ်။ဒီနေ့မှာတော့ဓမ္မစီရီမင်းကတီဟိုကဂုံတဲ့တူဖြစ်တဲ့မွေဒါရာအဘကိုခေါ်ပြီးတော့မှဤသူမိန့်တော်မူပါတယ်။သင်ကိုတီဟိုကိုလွှတ်မဲ့ချန္တာဖြစ်လို့သွားကြည့်မလား။မှန်ပါဟန်သာဝရီပြည်မှာဗညာရဲ့လက်ထက်မှပင်ကျွန်တော်မျိုးတီဟိုမှရောက်ခဲ့ပါသည်။မိဘရတန်တို့မပြန်ရသည်မှာကြာပါပြီ။ယခုလွှတ်တော်မူမိဖြစ်ရင်မိမိနေရဲ့ဇာတိကိုပြန်လိုပါသည်။ဓမ္မစရီမင်းကတီယိုသားကုံတဲ့ကိုဒီလိုမေးတယ်။တီယိုမှာတူတူကြကြပဲအရာတို့များရှိကြတယ်ဆိုတာမောင်မင်းသိသလား။ကျွန်တော်မျိုးရှိစဉ်အခါခါအထူးကြဘာမှမရှိလို့သိရပါတယ်။ယခုနှစ်ပေါင်းကြာမြင့်တဲ့အခါဘယ်လိုမျိုးထူးခြားမှုတွေရှိနေမလဲဆိုတာကိုတော့မသိနိုင်တော့ပါ။အဲ့လိုလျှောက်တော့ဘယန်းဆိုတဲ့အမတ်ကဘုံကြီးတော်ရှင်ဤဂျွန်ဒီကုံတဲ့သားဖြစ်လို့သူ့မျိုးအကြောင်းခတ်သိမ်းကိုမသိတန်ရ။အဲ့လိုလျှောက်တော့ဗယန်းလျှောက်တာကိုချားတယ်ကမင်းဆိုတာမှန်တယ်အခုမွေဒါရာအဘကိုတီယိုကိုလွတ်လိုက်မဲ့ချန်စီတာဖြစ်လို့သူနဲ့တူဘသူကိုသူနဲ့တူဘသူကိုထည့်လိုက်ရမလဲအဲ့တော့ဗယန်းအမတ်ကကျွန်ုပ်လိုက်သွားပါမယ်လို့လျှောက်တယ်
သမဇီလည်းဝမ်းသာစွာနဲ့ဒီလိုမိတ်နေငါမှရှိသမျှမူမဲ့ဂျေဂျွန်တို့ကငါစိတ်နဲ့တူအောင်မချင်နိုင်ဘူးငါဂျွန်ဘယန်းကတော့ငါတမင်ကမြနဲ့ပဲငါစိတ်ကိုသိလို့အစနုသွားပါမယ်လို့အာမခံပေးတာဖြစ်လို့ဂျွန်တကာတို့မှထူးခဲ့လိမ်မာလှတယ်လို့ချီးမွမ်းတော်မူပါတယ်အဲ့ဒါလို့ချီးမွမ်းတာကိုပညာရင်မိတဲ့အမတ်ကြီးချတော့ရှေးတုန်းကဘေးတော်အစဉ်ပြုသခင်တို့လက်ထက်လဲအမတ်တင်ကသာမင်းရင်မင်းရတက်လာတာကြောင့်မင်းစီတမန်လွတ်တော်မူလေရှိတယ်အခုလဲဂျွန်ဘယန်းကမင်းရင်မင်းရတို့မှတက်သည့်လိမ်မာပြီလားတယ်ဓမ္မစီရီလဲပညာအိမ်ကိုသူတို့ကိုတီယိုကိုပို့လို့မှဖြစ်လို့ဘိုက်ကရက်ကိုသင်ပေါ်တစင်အလင်ပြီးအောင်လှုပ်စီလို့မိန့်ဆိုတော်မူတယ်ပညာရင်လဲမိန့်တော်ရှိတဲ့အတိုင်းဘိုက်ကရက်ကိုခိုင်းစီလို့တော့လက်သမားကြီးလျောက်တို့ကိုခေါ်ပြီးသင်ပေါ်တစင်တီဆောက်ပါတယ်ဓမ္မစီရီမင်းလဲမင်းဆရာတို့ကိုပင့်ဆောင်ပြီးတော့မှဒီလိုမိန့်နေငါဆရာတို့တီယိုကျွန်းမှာကျွန်တော်တို့ဟန်တာတွေကိုမင်းစီတမန်လှုပ်ပြီးတော့မှတချင်းကအမေးပုတ်စာတို့ကိုမင်းမြန်လာဘူးတာဖြစ်လို့အခုအကျွန်တော်တို့ကပြန်လဲလွတ်မယ်ကြမ်းတယ်တီယိုမင်းဟာကြမ်းခံလဲတက်လာတယ်စကားလေးတက်တယ်ဒါကြောင့်ဘလိုမျိုးအမေးပုတ်စာကိုပါလိုက်ရမလဲအဲ့ဒီလိုတိုင်မဲတော့မင်းဆရာတို့ကဒီလိုပြန်ပြီးရှောက်တင်တယ်ငါတို့ကမင်းရေးမင်းရတာကျွမ်းကျင်တယ်ပြီးတကယ်ရမှာမင်းကြီးတဲ့တက်ပါဦးမလားပညာတော်နဲ့ဆင်ကျင်ပြီးမီးတော်မူဘူးတာရှိပြီတော့လေအဲ့ဒါလိုရှောက်တော့ဓမ္မစရီမင်းကြီးကပြီးတကယ်သုံးပုံမှာခက်ခဲတဲ့အနှစ်သာရတွေကိုပေါင်းပြီးတော့မှကျန်းတဲ့ကျန်းပြုတ်လို့ဒီလိုမင်းကိုပါလိုက်ပါတယ်ဒါအပြင်သမင်ဗျန်းကိုလည်းဒီလိုအမှားရှိပါတယ်စကားချေတင်ပြောရမှာငါကျွန်းကဒီလိုမင်းကိုအနိုင်ပြောနိုင်အပ်တကုံးစံတော်ရှင်ရဲ့ထုတ်ပတ်တီကိုမေးလက်တော်ငါကြုံချေပါနိုင်လိမ့်မယ်မထင်အဲဒီကဘယန်းကဒီလိုလျှောက်တယ်အရှင်မင်းကြီးမိန့်တော်မူပါကျွန်တော်မျိုးမှတ်သား၍ဒီယိုဘယန်းကတလုံးတစ်ပါးရမကြံဖြေးချပေးတော်မူပါမည်ဓမ္မစရီမင်းလည်းပြုံးညီလို့အေးငါပေးလိုက်တဲ့ကျန်းကန်ကြီးမှာအကုန်အစင်ပါဝင်တာဖြစ်လို့မင်းမသိနိုင်ပြီမဲ့ကိစ္စမရှိဒီယိုမင်းကကျန်းကန်ကိုဖတ်ပြီးအလိုလိုပဲသိလိမ့်မယ်အဲဒီလိုနဲ့တမင်ဘယန်းနဲ့မွေဒါရာအဘတို့ကိုဒီယိုမင်းကိုလက်ဆောင်ပန်းနာနေတဲ့အတူသင်မောနဲ့ဆေးလွှတ်လိုက်တယ်တမင်ဗျမ်းနဲ့တီယိုကုံတဲ့မွေဒါရာအဘတို့ကတန်လင်ကနေတင်မောစီပြီးရွက်လွှင့်ကြတယ်။ရက်ပေါင်း20မှာတီယိုကိုရောက်ပါတယ်။တီယိုမင်းလည်းဟန်တာဝီမင်းစီလို့တဲ့တင်မောရောက်တာချားတော့မူမတ်တို့ကိုကြိုးစိုးစီပြီးမျိုးရီကလောင်းကောင်းပြီးပြီလို့သုံးရင်းမြောင်းနေမှာဖူးမြော်ခံပါတယ်။တမင်ဗျမ်းနဲ့မွေဒါရာအဘတို့လည်းဓမ္မစရီမင်းပေးလိုက်တဲ့လက်ဆောင်ပဏာတွေနဲ့ကျန်းစာတွေကိုဆက်သပါတယ်။တီယိုမင်းကအဲ့ဒီကျန်းကိုဖတ်ပြီးတော့မူမတ်တွေကိုဒီလိုမိန့်တော်မူတယ်။မောင်မင်းတို့ဒီကျန်းကိုချားဘူးသလား။အဲ့လိုမေးတော့မူမတ်တို့လည်းစိတ်စိတ်နေတယ်သေယမင်းကြီးရဲ့အဘိုးတော်သူကကျွန်တော်တို့ကလူသားမများတာဖြစ်တယ်။ကျန်းငတ်တဲ့ဆရာတော်တန်ဃာတို့ကိုပင့်လျှောက်ပြီးအမေးရှိတော်မူပါလို့ဆိုပါတယ်။သေယမင်းလည်းစာပေကျန်းငတ်ရမှာတက်ကျွမ်းလာတဲ့ယဟန်တန်ဃာတို့ကိုပင့်စီတယ်။အဲ့ဒီယဟန်တို့ကိုဓမ္မစီရီရဲ့ကျန်းငတ်ကိုပြလိတော့တန်ဃာတို့လည်းဒီလိုဆိုပါတယ်။ဘိရကတော်ကခဲရခဲစင်များဟာဤကျန်းငတ်မှာပါဝင်လာဖြစ်လို့ဘိရကသုံးပုံနဲ့ညီညွတ်ပေးတယ်။ဒီကျန်းကိုအညီအညွတ်လို့အမိမှဲ့ကောင်းတယ်။ဟန်သာဝတီမင်းလည်းဘိရကသုံးပုံကိုတက်တာမှန်းပေးတယ်။ဓမ္မစီရီဆိုတဲ့အမိကိုလည်းခံထိုက်ပေးတယ်။အဲ့လိုချင်းမုန်းကုန်တယ်။တမင်ဗျမ်းနဲ့မွေဒါရာအဘတို့ကိုလည်းဒီလိုမင်းကဒီလိုမိတ်ပါတယ်။ငါဆိုလိုတမင်စီရီမင်းကပေးလိုက်တဲ့ကျန်းဟာနဲ့နဲ့သိမ့်မွေ့ပြီရဲ့လို့ချင်းမုန်းပြီးတော့သင်္ကုဒ္ဒရာတောင်မှာဘုရားလေးစုကိုထားတဲ့အထိမ်းမဲ့ရာသီတစ်ခုဒီလိုအချားချားစီလိုလို့မေးတယ်။ဘုန်းတော်ကြီးတော်အရှင်ဘုရားလေးစုတို့ဤထားခဲ့သောအထိမ်းမဲ့ရာသီတစ်ခုတည်းကကုသံကောနာကုံကတ္တပမြတ်စွာဘုရားတို့ထားခဲ့တဲ့အမှတ်ကယခုရှိပြီ။ဂေါရမမြတ်စွာဘုရားထားခဲ့တဲ့အထိမ်းမဲ့ဆန်တော်ကယန္နာသုံးပါးနဲ့တကွသာသနာတော်ရှိတာဖြစ်လို့ယခုရှိပါလေဆန္ဒကိုယ်တော်ကမမြင်ဘူးပါတမင်ဗျာရဲ့လျှောက်တင်ချက်ကိုသိဟုမင်းကအလွန်တရာကြည်ညိုတာဖြစ်လို့စူးလက်များစွာပြီးတော်မူတယ်အဲ့ဒီနောက်ဂေါရမမြတ်စွာဘုရားရဲ့ဆန္ဒကိုထားလီတော်စီရင်ချောင်းသည်အဘယ်သူနီအဲ့လိုမေးပြန်တော်မူလေတော့တမင်ဗျာလည်းအခုလိုလျှောက်တင်ပါတယ်ဆန္ဒကိုထားတော်တွင်ရဆောက်သည်ရှင်သုံးတို့ရှိရှင်သုံးတို့ဟူသည်ကသားကိုနှိုးဆော်တော်ကကြီးတော်အတန်သည်တဆက်၉၀၀၀စီချားသည်ဖြစ်၍တဆက်၉၀၀၀ကိုရှင်တို့ဟုခေါ်သည်ဒါကြောင့်သုံးတို့သည်58,000ဖြစ်ဤဆန္တော်တွင်သည်ဤမြအနှက်ရှိဤသည်အဲ့ဒီတွင်မှာအဆောက်4,000စီအုတ်တစ်ထက်တန်တစ်ထက်စီငွေတစ်ထက်ရွှေတစ်ထက်စီထပ်သောအဝတ်လုံးဘက်က43,000ရှိဤအဲ့ဒီထဲမှာတဖုတ်သပလိကညီနောင်ရုပ်တို့ကိုဆန္တော်ကိုရွက်စေပြီးတရားဆက်ရှင်9ထက်နဲ့လဲခြံရန်လို့အထက်မှာလဲဆင်းရှင်9ထက်၎င်းဖုံးလို့ထားပါတယ်အဲ့ဒီအထက်ဝဲကြောက်ပြကူဖုံးပြီးတော့မြေကိုသလင်းပြုလို့အဲ့ဒီတောင်ထက်အတောင်80ရှိသောရတနာစီကိုတီးပါတယ်ဤသို့ဆန္တော်ထားသောအစီရင်သည်တေယိုမင်းကစိတ်မန်းနဲ့ကြီးညိုပြီးတော့ဒါရုခေါ်တော်မူလေးပြီးထက်မှန်လို့ဒီလိုမေးပြန်တယ်။သင်တို့ရဲ့ပကူဟန်သာဝတိပြီးကအဘယ်များလောက်ကြီးကျယ်ပြီးသနည်းအလျား9,000အနံ2,000တထွာရှိတယ်။သမေဗျာကပြီတော့ပကူဟန်သာဝတိကငယ်လာပါကြီးကလားလို့ဆိုလိုက်တဲ့အခါဘုန်းကြီးတော်အရှင်ကျွန်တော်တို့ဟန်သာဝတိပြီးကိုသင်္ဘော90နဲ့ကလားအရက် 9,000 ရှိသူလာပြီးဆက်လာပြုတဲ့အခါအသားမင်းကနှစ်ဦးချင်းထိုးသက်ကြမယ်လို့ဆိုလိုက်တော့ဒီကလား9,000လဲကောင်းပြီလို့အာမခံပြီးထိုးသက်ကြမယ်ကြံတဲ့အခါအသားမင်းကကလား9,000ကိုဥပဲ့တမြင်နဲ့နှစ်ယောက်ချင်းထိုးသက်ကြမယ်ဆိုပြီးနောက်က
လူဘူပါလက်တီတကားအဲ့လိုဆိုလို့တော့ကလား900လှည့်ပြီးအကြည့်အသားမင်းနှမ်းနဲ့ထိုးတာကြောင့်အနောက်သူကကောင်းအရှိသူကခြေပြုတ်လဲပါတယ်ဒီလိုဥပဒေတမြင်နဲ့နိုင်လိုက်တော့ကြောင့်ပကိုးလို့တွင်းပါတယ်အဲ့ဒီကလားရဲ့အရက်900အနံက2000တထွာရှိတာဖြစ်လို့ပကိုးမျိုးကိုအလျား900အနံ2000တထွာလို့နားတော့လျှောက်ခြင်းဖြစ်ပါတယ်ဗျာသမီးဘယ်ရဲ့လျှောက်တင်မှုကိုကြားတော့ဒီဟိုမင်းကြီးကလည်းဓမ္မစရီမင်းရဲ့အလုံးအရက်အယောင်အစင်အနေတိုင်းအကြီးအရှုအသွားလာတို့ကိုသိလို့တယ်အဘေသူရှိလီတနည်းလို့မေးပြန်တယ်။ဘုန်းကြီးတော်အရှင်အရှင်မင်းကြီးနဲ့တူတော်ဟူဒီကရှိရမထင်ဓမ္မစရီမင်းနဲ့အရှင်တီယိုမင်းတို့ရဲ့အသွင်ကတခြားစီဖြစ်တယ်။ဒီလိုဆိုရင်ငါအဘိုးတော်လိုအယောင်အစင်လားအရှင်ဘိုးတော်ကမြင်လွန်းတယ်။ဒါပြင်ငါဤနောင်တော်ကဲ့သို့လို့အရှင်နောင်တော်သည်လည်းနှိမ်လွန်းသည်တီယိုမင်းလည်းဆက်ပြီးမေးပြန်တယ်။ထို့ပြင်ငါဤဦးကြီးတော်ကဲ့သို့လို့အရှင်ဦးကြီးတော်လည်းတုံလွန်းတယ်။အသောဆိုရင်ငါဤဘာလို့တော်ကဲ့သို့လို့အရှင်ဘာလို့တော့လဲကြုံလွန်းသည်အဲလိုလျှောက်လေတော့အမတ်တော်လေးယောက်ကဲ့သို့လို့လို့မေးပြန်တယ်အရှင်အမတ်တယောက်ကကြီးသည်တယောက်ကခွင်းသည်တယောက်ကကုန်းသည်တယောက်ကငုံရှိုးသည်ဆိုပြီးသမင်ပြန်လျှောက်တော့သို့ဖြစ်လျင်ငါနဲ့တူဤလို့ဘုန်းကြီးတော်ရှင်သည်နေရာမှာထိုင်နေတော်မူသောကြောင့်နားတော်မလျှောက်တာရက်ပြတော်လျှောက်တင်နိုင်ပါ၏ဒီလိုမင်းလည်းမတ်တက်ရက်ပြတာမြင်လေတော့သမင်ပြန်ကအခုလိုလျှောက်တင်တယ်ဘုန်းကြီးတော်ရှင်အရှင်ဤရုပ်တွင်သည်လာပြီးဝန်းကဲ့သို့သည်ကျွန်တော်တို့ဤဓမ္မစရီမင်းအသွင်ကစမ်းသက်တော်လာခဲ့သူသည်ထို့အတူဘုန်းကြီးတော်အရှင်ကနေမင်းကဲ့သို့တူ၏ကျွန်တော်တို့ဓမ္မစရီမင်းကလာမင်းကဲ့သို့တူလေ၏သမင်ဗျာကြီးလျှောက်တင်မှုကိုသီယိုမင်းကအာရ2000ဖြစ်မိပါတယ်ဒါကြောင့်သမင်ဗျာကိုဆုတော်လက်တော်တွေပေးသနာတော်မူပြီးတော့မှစံတော်တစ်ချောင်းနဲ့ဆွေတော်ဘွားနှစ်စုကိုရွှေကျုပ်မှာထည့်ပြီးပေးလိုက်ပါတယ်အဲဒီလိုဆွေတော်စစ်ကိုသွားရောက်ဖူးမြော်ပြီးမြို့နေတာဘေးမင်းမြတ်တို့ရဲ့အစီအရင်ကိုမှတ်သားကြည့်ရှုပြီးတော့ဟန်တော်ပြီကိုပြန်ခဲ့ကြတယ်သီယိုပြန်သမင်ဗျာသမင်ဗျာနဲ့မွေတာရာအဘတို့တေယောကနေဟန်တာတွေကိုပြန်လည်ရောက်တော့ဓမ္မစရီမင်းကြီးကိုဆွေတော်ဘွားနဲ့ဆိုနဲ့ဆန်တော်တို့ကိုဆက်သလီတဲ့ကဝမ်းမြောက်ဝမ်းသာရှိပြီးဒီလိုမေးတယ်။ငါအဆွေတော်မင်းရအဘေတို့မိတ်လီတနည်းအရှင်မင်းကြီးအဆွေတော်တေယောမင်းကိုကျွန်တော်မျိုးတို့ဖူးလီလီမင်းကြီးစာသွန်နဲ့ကျန်းတို့ကိုဆက်ပါ၏။စာနဲ့ကျန်းကန်ကိုဖတ်ပြီးတော့ဆရာတော်ဘုန်းကြီးတို့ကိုပင့်ကြည်စီလို့မေးသည့်ရှိရာပိဋကသုံးပုံစလုံးကိုကျုံ့ရဆိုပေသည်ဟုချီးမွမ်းထောပနာပြုပါသည်ဗျာ။အဲ့နောက်သမင်ဗျာကသူမင်းရဲ့အမေးစကားတွေကိုတလုံးတပါးထမကြံကုန်းစင်အောင်ဓမ္မစရီကိုရှောက်တင်တယ်။ဖောင်းကြီးတခင်ကကစမ်းသစ်တော်လာခဲ့သူအဆွေတော်မင်းကလာပြေဝန်ခဲ့သူအရှင်မင်းကြီးကလာခဲ့သူချင်းမွထောပနာပြုပါသည်ဗျာ။သမီးဗျာကြီးပြန်လဲရှောက်ထားချက်ကိုဓမ္မစရီမင်းကြီးကထိုသူတို့နှစ်ဦးကဆုလက်များစွာပေးသနာတော်မူလေသည်။တနေ့သောညီလာကမအမတ်တို့ကိုဒီလိုမိန့်တော်မူတယ်။ငါနဲ့သူမင်းကိုနှိုင်းရှင်ချင်းမွခဲ့ရမှာငါထက်သူမင်းကြီးသာလွန်နေသည်တကား။အမတ်တို့မှာဗယံသူကမင်းအရာတက်လာသည်မှန်တော်လဲယခုမှမတက်မလီမှမှုထင်ရှားလိပြီအဲ့လိုမိန်တော်မူလို့စိတ်ပြစွာညှင်းညူတယ်အဲ့ဒီကဘိုင်းညံဆိုတဲ့အမကဒီလိုနားတော်လျှောက်တယ်ဘုန်းကြီးတော်အရှင်အရှင်ကျွန်သမင်ဗျံသည်စင်ပေါတစည်းဘူတထောင်နဲ့အဝကိုလှုပ်ကြံလီတော့ကစင်မကောင်းရင်မရလီညာလေအဝကိုလှုပ်ကြံပြီးလာလက်တော့ဆာလုံကျော်ကိုအေးရဆိုပြီးအောင်းလိုက်တော့ကြောင့်အဝမင်းဟာခြေတော်ရင်ကိုလွတ်လိုက်ရတယ်ဒီလိုတက်သည့်လိန်မာတော်သူဟာဒီအေးမှာမာရင်းဆူလီမီလားကျုံလိန်မာဗျံသည်တစုံတစ်ခုသောအကြောင်းကိုမမြင်မဲမဆိုရဘုန်းညံရင်လျှောက်တင်ချက်ကိုကြားတော့ဓမ္မစရီမင်းကစိတ်စိတ်နေတယ်အရိကအတုလဝါဒသင်္ကရာဇာဖြစ်တဲ့ဘုန်းတော်ကြီးရောက်လက်လို့ဆွေတော်ဘွားနှဆုနဲ့ဆန်တော်ဓာတ်ကိုပြတော့ဘုန်းကြီးကဆန်တော်ဓာတ်ကိုမြင်တဲ့အခါဆန်တော်ဓာတ်မှန်ပြီလို့ပူဇော်တက္ကရာပြတော့ဓမ္မစရီကအဲ့ဒီဆန်တော်ကိုရွှေမော်တော်အရှိတောင်ထောက်မှာဇေယီထာပနာပါလေအဲ့ဒီဇေယီကိုရွှေမော်တော်ငယ်လို့ခေါ်ပေါ်ကြကုန်တယ်ဆွေတော်ဘွားနှဆုကိုတော့ဗျံကိုတဆူမွေတာရာအဘကိုတဆူပြီးတော့မူတယ်အဲ့ဒီဆွေတော်ဘွားကိုမိမိကံအနောက်ဘက်မှာဇေယီထာပနာလေတော့ကြောင့်ဗျံဇေယီလို့ခေါ်တွင်ပါလေမွေတာရာဘကိုလည်းအဲ့ဒီဆွေတော်ကိုဒေဇောင်ပနန်းဆိုတဲ့အနောက်ဘက်မှာတီယိုချွန်းအလိုနဲ့ဇေဒီထာပနာထားပါတယ်။အဲ့ဒီဇေဒီကိုဒေဇောင်ပနန်းလို့ခေါ်ခဲ့ပြီးအခုအခါပြဇဗျာလို့ခေါ်ပါတယ်။တနည်းမှာတော့သမိန်ဗျံက25ကျပ်သားရှိတဲ့ရွှေဗလာတလုံးလက်ရေးဝတ်လေးတွေခါသာလေးအုပ်စသဖြင့်ဓမ္မစရီမင်းကိုဆက်သလေတော့မင်းဓမ္မစရီကအဘဲကြောင့်ဆက်သလေတနည်းလို့မေးတော့ကသမိန်ဗျံလည်းဒီလိုလျှောက်တင်ပါတယ်။ဘုန်းတော်ကြီးမြတ်သောရှင်မင်းကြီးနဲ့အဆွေတော်တီယိုမင်းတို့အားနှိုင်းရှင်ချီးမွမ်းရမှာအရှင်မင်းမြတ်တဲ့အဆွေတော်တီယိုမင်းကိုချီးမွမ်းတာခဲ့ပါသည်ဟုကျွန်တော်မျိုးကြားသိလေသဖြင့်အရှင်ဤအမြတ်တော်ရှမာကိုဆိုးကြောက်တော်မူ၍ဤသို့ဆက်သရပါသည်ဓမ္မစရီမင်းလည်းစိတ်တည်းရှိတဲ့အတိုင်းမိပါရဲဒါနဲ့မောင်မင်းငါ့ကြုံနိုင်ခိုင်းခဲ့တာကအသူအမှန်မဟုတ်တော့အရှင်မင်းကြီးဤအခိုင်အနှံရာတို့ကိုကွဲပြောင်းကျွန်တော်မျိုးရှောက်တင်ခွင့်ပြုပါကဲရှောက်တင်စမ်းလို့ကျွန်တော်မျိုးဒီအဆွေတော်တီယိုမင်းကိုလာပြေဝန်းနဲ့တူသည်ဟုရှောက်ခဲ့သည်ကလာတော်သည်ပြည်ပြီးလေတနည်းတရားဆုပ်ယူ၍အယောင်ဝါညံ့မြဖြစ်လေသောကြောင့်အဆွေတော်တီယိုမင်းဤဘုံတကိုးဒီလေတနေ့တကြားညံ့လိမ့်မည်ဟူ၍သာကျွန်ုပ်လျှောက်ခဲ့ခြင်းဖြစ်သည်အရှင်တမေစရီမင်းကြီးကိုစမ်းသစ်တော်လာနှင့်တူဤဟုခိုင်းနှံခြင်းကစမ်းသစ်တော်လာသည့်တနေ့တကြားအယောင်ဝါတိုးတက်လာသည့်ဖြစ်ပြီးအရှင်မင်းကြီးဤဘုံတကိုးအာလုပေါ်သည်တနေ့တကြားတိုးတက်မည်ဟူ၍ကျွန်ုပ်လျှောက်ခဲ့ခြင်းဖြစ်ပါသည်
တို့နည်းအတူအရှိတော်သူမင်းအားနေမင်းနဲ့တူဥပမာပြုခဲ့သည်ကနေမင်းသည်အချမ်းချမ်းမရှိဘဲနဲ့တကုတိသာထွန်းလင်းသည်ဖြစ်ပြီးအရှိတော်သူမင်းကမျိုးစေမှုမဲ့အချမ်းချမ်းပြိသက်နေသည်ဟူ၍သာကျွန်ုပ်ရှောက်ခဲ့ခြင်းဖြစ်သည်ဓမ္မစရီမင်းကြီးကလာမင်းကဲ့သို့ဟုနှိုင်းရှင်ခဲ့ပါသည်လာမင်းသည်ကျင်များအပေါင်းဤဆိုတဲ့အချမ်းချမ်းနဲ့သွာလာတဲ့တဲ့ဆံပဲတလူဘုန်းကြီးတော်ရှင်ဘုရားသည်အပြီးပြောင်းသောမင်းတို့မှမင်းစီတန်တမန်လွတ်ပါလျက်လက်ဆောင်ပနာရတာတွေကိုစက္ကပ်လာကြည့်တဲ့အတွက်ယူသည်ခပ်ဝတ်လာကြကုန်ပါလေဆွေတော်မျိုးတော်မူတော်မတ်တော်တရေဘူပါဆင်းမင်းယထာခြေဒီအပေါင်းတို့နဲ့များမြောင်လာတယ်များမြောင်လာတဲ့မူမဲ့ဘူပါအစရှိသည်တို့ဖြင့်တင့်တယ်စွာနဲ့ဆံပေတော်မူနိုင်သည်ဖြစ်၍နိုင်ရှင်လျှောက်တင်ခဲ့တာဖြစ်ပါလေတမင်မြတ်ဒီလိုလျှောက်တင်တာကိုကြားလေတော့ဇမဲစီမင်းကြီးကအလုံးကမနှစ်ထောင်အာရဖြစ်တော်မူတော့စုလက်များစွာပေးတော်မူတယ်မူမဲ့ဒီကလည်းထက်လောင်းပေးကြတယ်ဒီလိုနဲ့တမင်ဗျံလည်းမင်းတပါးရဲ့ကျေးဇူးကိုခံရပါလေဒီအရေးကိုကြည့်ရင်တမင်ဗျာနဲ့မွေတာရာဘတို့ဒီလိုချင်းကိုဆေးလို့ချင်းမှာရဟန်းတို့22ဘတို့ကိုကလျာဏီမြတ်မှာရေသိမ်းမှာရဟန်းပြုဖို့ဆေးလို့ချင်းတဲ့ဆောတယ်လို့ယူဆရပါတယ်ဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုလေးကိုဒီညလေးမှာခေတ္တရန်နာလိုက်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တာကတော့ဆိုင်းရင်းစီယာတန်တော်လဲကူရဲ့ဒူလိုဘင်းဓမ္မစီရီဆိုတဲ့ဝတ္ထုလေးကိုအပိုင်းနှစ်အနေနဲ့တင်ဆက်ပေးခဲ့တာပါကျွန်တော်တို့ရဲ့ခါချန်နယ်ကိုလည်း like and subscribe လုပ်ထားပြပါအောင်ဘေးနားကညိုဒီဘဲလူလည်းနေပေးထားပါအောင်ခင်ဗျာထပ်မတင်ဆက်ပေးမယ့်နောက်ထပ်အပိုင်းဆက်တွေကိုလည်းဆက်ဆက်ဆောင်မြော်နားဆင်ပေးပါအောင်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်